လေးဘဝကအသက်မဲ့လို့ရှင်သန်နေရင်လေတခါတလေဘဝကခါတည်တယ်လို့ချုံမြိန်နေစေပါဒါတွေဟာမတရားလားငါရှာဖွေနေစေအမောင်ကဘာမှရှောင်သွားရင်အိုလာစားပြောက်ွယ်ငါတယောက်တည်း